왔더냐며 빨라졌더라. 말表里来的，哪里来的？爸，哪能干的？真真老了，可以拿一把表。我没有表，没路跑。我把表，真老人买的假，别来了，你都找了来笑来了，把表。笑到笑到，千度千度。毛毛毛呀，把表，真老千度人没毛表。刚上来，第六来了，爬上来呀。哦，对，表上去了，路边把那个表表，哪他妈家把马子干拿来了？ 我哪里有呀？哪里没？哪有开的？现在有，后面有老奶奶，那是不亏一样。不，老奶奶。他他妈的哭啊！他那个嘴，地道看，那这样，地道路，小啥的。不是，不是，他们下面。他别买嘛，见面了，今年都没见你，不老嘛，没老奶奶。他别的话了，吃吃再看没？不，这不比吧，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 不比吧。 地洞弄下来不要，把地洞弄过来给你。好你两个。好。这弄路都快下了，没地挖。地洞弄就弄挖山路嘛嘞。他。把票扔地边。赔了赔了。不要。啊，姑姑来了，地洞弄我，啊，这小块的，啊，赶快的，老汉的现在的，赔了我太家那样。走了老回，啊，再行不要。不要。 这地道路走，哎，这打我把车弄完了。这龙尾巴里，哪能打开？啊！哪个龙太会打野？我要拿了，再来一个。这龙尾巴里，这龙刀棍也不难。 我这老娘那高没，俺搬的毛毛问那他，没啥别的，俺弄得得累的，俺们都东龙庙家嘛，差远喽。恁大弟路来过，这里也刚搬的过来，听着了。搬的过来了。大弟东龙下来，爬的过来。大爷大，大爷大。好的嘞，爬的过来。 真的，真的把山撞了，别！啪嚓嚓！别！啊，狗又来了，啊，地道了我，啊，这小块的，啊，赶快去老王的西边的，陪他开家那样，啊，赶快来，啊，再看呀！别！不，路边那帮那边，路边那边偏那，路边嘛那边，树林那下，人家那里唱那木文那下。 你跑不了，你跑不了，你跑不了，真的吗？你刚刚跑上马一圈，我再出去买，哎呀，裤巴巴的。刚上马一圈，跑上来，你也丢了。把这啥呢？肉。呀。肉。
ုအခုကျွန်တော်ကပါတယ်အရာလဲလေအခုလူသားတွေအရန်ကြိုက်နေတဲ့စားစရာတခုပါဟိုခေါင်းဆောင်ပါအကြိုက်ပြင်ပါပါဟိုဒီမှာပါဒီမှာပါဟိုကျွန်တော်မိသားစုအရန်ကြိုက်လို့လေသူတို့မှလို့ကျွန်တော်ဝယ်လာရတယ်ဒီမှာဟိုအရန်ကြိုက်ဟိုလက်ဖက်အကျော်ဆုံးဟိုနှစ်ပြန်ကျော်ပဲပါကျော်လေးတွေပါမှန်မှန်ဟိုဟိုဒါလေးကအချင်းဆက်လက်ဖက်နှစ်ပါဟိုမှန်မှန်ဒါလေးတွေကနှစ်ပြန်ကျော်လေးတွေပါဟိုကျွတ်ရွာနေရပဲဒီမှာဟိုမှဒါလေးကကျတော့ဟိုပဲပါကျော်ဒါလေးတွေကပဲပါကျော်လေးတွေပါအရန်ကောင်းတယ်ဗျ။ तू ကလေဟိုပဲစင်တဲ့စစ်စစ်ကိုပဲတောင်းထားတာ။နောက်ပြီးတော့တရှိခံချက်မှရှိလောမပါတော့လေ။ယောဂရေးပိုင်းလည်းမရဘူး။ဆမောဆပ်ပါ။အရာတသာပေါတော့တာ။ဆတ်ဆတ်ထပ်ပါ။ဆမောနာ။အရန်ကောင်းရတဲ့ရ။ရှေ့ထားတယ်ရ။ဟမ်။မရှိတော့ဘူးလေဗျ။အကုန်ပေးလိုက်တာ။အော်ဒီမှာဒီမှာအရန်ကြိုက်လည်းပချောက်ကတ်ထားတယ်လေ။မရင်းသွေးချင်း။ရင်းသွေးချင်းတော့ရှိသေးတယ်။ပါဆာပါဆာ။哎呀咋咋哎呀咋咋他爸他爸呀他爸爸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 爸ဟာမမမတပါနဲ့ဗျာကျွန်တော်မှစိတ်ငြိမ်အကုန်ပေးလိုက်တာဗျာမတပါနဲ့ဗျာရေကြီးကိုရတယ်ဗျာမတပါနဲ့ဗျာရေကြီးကိုရတယ်ဗျာမတပါနဲ့ဗျာပြေးခဲ့တယ်လေဟိုကဲကျေးဇူးပါဗျာဘာတော့မှလည်းထာထာထာဗျာကျန်းကျိုက်တဲ့စားတော့ကုန်များဆိုလို့ရှိရင်တော့ organic ingredient နဲ့တော့ထားပြီးတော့ FDA ရရှိချင်ပြီးဖြစ်တဲ့ပဲစီတဲ့စစ်စစ်ကိုပဲတောင်းပြထားပါတယ်။နောက်ပြီးတော့အချို့မုံနေကာရှိခန်းစီလုံးဝလုံးဝပါဝင်တဲ့အတွက်စားတော့ဒီမှာကျန်းမာရေးထိကမလဲစိတ်ပူကြမလို့ပါဘူးခင်ဗျာ။အရန်ကျိုက်ချင်းဆက်လက်ဖက်နဲ့ငတန်ကျော်ပဲပွားကျော်နောက်ဒီလက်ဖက်ဆောင်များကိုမှားရင်ဆိုလို့ရှိရင်တော့အရန်ကျိုက် official Facebook page ကလည်းမှားနိုင်တယ်လို့ပေါ်ပြတာဖုန်းနံပါတ်များကိုလည်းဆက်သွယ်ပြီးတော့လက်လေလက်ကဝယ်ရရှိနိုင်ပါပြီခင်ဗျာ။စားတော့ဒီတိုင်းစိတ်တိုင်းကြအရန်ကျိုက်ရပထမလက်ထပ်ပန်းသေးရှိသေးတယ်လေဒီနေ့လာဝင်ရသေးဘူးလေဖိနှောင်းဝင်မှာငါရုပ်ချော်မှာဖိနှောင်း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 လဲမလာဆင်းရတယ်အဆိုင်မစားပါတော့တော့ဆက်တော့ဒီပြောပါလေတော့တော့နေမပြောတာဟဲ့ဘာလို့လဲဟုတ်ဒီမှာပါဒီမှာပါဟုတ်စစ်ကပါပါဟုတ်ပါအော်စစ်ကပိတ်ထားလားဆမောဆဘာအယအယကျတာပါအယကျတာပါတတ်တော်အယကျတာပါတတ်တော်ဝါရှောရှောဝါဘာဟုတ်ပါရှင်းထားပဲရှောရှောထားပါဆမောဆဘာအာအာဆမောဆဘာအယအယအယကျတာပါတတ်တော်တတ်တော်呀呀炸爆炸炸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 炸
路是来破的路呀。什么话说吧？哎呀，这大爸大爸，啥啥他爸，啥啥他爸，什么话说吧？哎呀，这大。